အားလုံးပဲမင်္ဂလာပါကျမတို့ channel မှာပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုကတော့လုံးဝထူးထူးဆန်းဆန်းဗီဒီယိုလေးတစ်ပုဒ်ဖြစ်ပါတယ်ဘယ်လိုမျိုးထူးဆန်းတာလဲဆိုရင်တို့ပုံတစ်ပုံကိုဗီဒီယိုလုပ်ပေးသွားမှာဖြစ်ပါတယ်အဲ့ဒီအတွက်ဒီဗီဒီယိုကိုပြီးဆုံးကြည့်ပေးကြပါဘာမှခက်ခဲမှုဆိုတာလုံးဝမရှိပါဘူးတို့ AI ကိုအသုံးပြုသွားမှာဖြစ်ပါတယ်အဲ့ဒီအတွက်AI အတွက်ဆိုရင်တို့ website တစ်ခုမှဝင်ရမှာဖြစ်ပါတယ်အဲ့ဒီ website တစ်ခုထဲဝင်ဖို့ဆိုရင်တို့အရင်ဆုံး Chrome မှာသွားမယ်Chrome မှာတွားပြီးဆိုရင်တို့ run away AI ဆိုပြီးရေးပေးရမှာဖြစ်ပါတယ် run away AI လို့ရေးပြီးဆိုရင်တို့မှာဒီ website လေးလာမှာဖြစ်ပါတယ်ဒီပထမဦးဆုံး website ကိုတို့ဝင်ပေးရမှာဖြစ်ပါတယ်အဲ့ဒီအတွက် website ထဲဝင်လိုက်ပါမယ်တို့တစ်ချက်နဲ့ပြီးဆိုရင်တို့မှာဒီလိုမျိုးပုံစံနဲ့လာမှာဖြစ်ပါတယ်ဒီလိုမျိုးပုံစံနဲ့လာပြီးဆိုရင်တို့မှာဒီဘေးမှာ .3 ခုမြင်ရမှာဖြစ်ပါတယ်အဲ့ဒီနေရာကိုတစ်ချက်နှိပ်ပေးပါအဲ့ဒီနေရာနေပြီးဆိုရင်တို့မှာဒီလိုမျိုးတူးလာမှာဖြစ်ပါတယ်အဲ့လိုမျိုးတူးလာပြီးဆိုရင်နည်းနည်းအောက်ချလိုက်ပါအောက်ချပြီးဆိုရင်ဒီမှာပါဒီ desktop size ဆိုတာလေးရှိပါတယ်အဲ့ဒါကိုတို့အမှန်ချစ်လုပ်ပေးရမှာဖြစ်ပါတယ်ဒါကိုဖုန်းကနေအသုံးပြုတယ်ဆိုရင်တို့တစ်ချက်အဲ့လိုမျိုးလုပ်ပေးရမှာဖြစ်ပါတယ်ဖုန်းကနေမဟုတ်ဘူးတို့ computer laptop ကနေသုံးနေဆိုရင်တို့အလွယ်တကူသုံးနိုင်ပါတယ်โอเคတို့ဒီနေရာကိုရောက်လာပြီဆိုရင်တို့ဒီနားမှာ sign in လုပ်ပေးရမှာဖြစ်ပါတယ် create ပေါ့နော် create account လုပ်ပေးရမှာဖြစ်ပါတယ် create လုပ်ရတဲ့အရင်ရှုပ်တဲ့တစ်ခါတည်းဝင်ချင်လဲဝင်လို့ရပါတယ်အဲ့ဒီအတွက်ကျတော့တို့ဒီအောက်မှာပေါ့နော် Google နဲ့တစ်ခါတည်းဝင်ဖို့ပေးထားပါတယ် Google နဲ့ဝင်လိုက်ရတဲ့အပေါ်မှာ create account အသစ်လုပ်ချင်လဲရပါတယ်တမီးကတော့တည်တဲ့အတိုင်းပါပဲတမီးကတော့လုံးဝ Google နဲ့ပဲဝင်မှာဖြစ်ပါတယ်အဲ့ဒီအတွက်တမီး Google လို့နှိပ်လိုက်ပါမယ်နော်Google မှာနှိပ်ပြီးကြတော့ဒီမှာတို့မှာကိုဘယ် account ကိုအဆင်ပြေတော့အဲ့ဒီ account email account ထဲဝင်လိုက်ရမှာပဲ Okay တမီးကကြတော့ sign in ဖြစ်သွားပါပြီအဲ့လိုဖြစ်သွားပြီဆိုရင်ဒီအောက်မှာတို့မှာ skip ဆိုတာလေးရှိပါတယ်တမီးဝိုင်းပြီးပြထားပေးပါတယ်အဲ့ဒီနေရာကိုတစ်ချက်နှိပ်လိုက်ပါဒီမှာတမီးပြပေးသွားပါမယ်နော်ပထမဦးဆုံးကျတော့တို့ tag to video ဖြစ်ပါတယ်စာသားကနေဗီဒီယိုပြောင်းတာဖြစ်ပါတယ်ဒုတိယတစ်ခုကျတော့ image to video ဖြစ်ပါတယ်တို့ image ကနေဗီဒီယိုပြောင်းမှာဖြစ်ပါတယ်အဲ့ဒီအတွက်တမီးကတော့အရင်ဆုံးimage ကနေဗီဒီယိုပြောင်းတဲ့ဟာလေးကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်တမီးကတော့ဒုတိယတစ်ခုကိုနှိပ်လိုက်ပါမယ်โอเคဒုတိယတစ်ခုကိုနှိပ်လိုက်မယ်သမီးတို့မှာဒီလိုမျိုးပုံစံနဲ့လာမှာဖြစ်ပါတယ်လာပြီဆိုရင်ဒီမှာတိတ်တိတ်ချာချာကြည့်ကြပါနော်ဒီအောက်မှာသမီးဝိုင်းပြီးပြထားပေးပါတယ်အဲ့ဒီနေရာကိုတစ်ချက်နှိပ်လိုက်ပါအဲ့ဒီနေရာကိုနှိပ်လိုက်မယ်ဆိုရင်သမီးတို့ဒီမှာဘယ်ပုံထည့်ချင်အောင်အဲ့ပုံဒီမှာထည့်ရမှာဖြစ်ပါတယ်သမီးအရင်ဦးဆုံးဒီပုံထည့်ပေးသွားမယ်နော်ကိုထည့်မဲ့ပုံတစ်ခေါက် select လုပ်လိုက်ပါ select လုပ်ပြီးဆိုရင်ဒီအောက်မှာ done ဆိုတာလေးပေါ်နေမှာဖြစ်ပါတယ်အဲ့ဒီ done ဆိုတာကိုတစ်ချက်နှိပ်ပြီးလိုက်ပါနေပြီးဆိုရင်ဒီမှာတို့ပုံထည့်နေမှာဖြစ်ပါတယ်တို့နည်းနည်းလေးခဏလေးစောင့်ပြီးလောက်ရုံပဲတို့ပုံဒီနားမှာပေါ်လာပြီဆိုရင်တို့ဘာလုပ်ပြရမလဲဆိုရင်ဒီမှာ generate ဆိုတဲ့နေရာကိုတစ်ချက်နှိပ်ပြီးလိုက်ပါအဲ့ဒါကိုနှိပ်လိုက်မယ်ဆိုရင်တို့မှာဒီမျိုးပုံစံနဲ့ဒီမှာဖြစ်နေမှာဖြစ်ပါတယ်အဲ့လိုဆိုရင်ဒီမှာတို့100ရာခိုင်နှုန်းစောင့်ပေးရမှာဖြစ်ပါတယ်ခဏစောင့်ပေးလိုက်ပါဘာလို့လဲဆိုရင်သူကတော့ AI နဲ့အသုံးဖြစ်နေတာမလို့ပါအဲ့ဒီအတွက်တို့နည်းနည်းပပစောင့်လိုက်မယ်နော်ဒီမှာကြည့်နိုင်ပါတယ်တို့ပုံကတော့ဗီဒီယိုအဖြစ်နဲ့ဖြစ်လာပါပြီအဲ့လိုဆိုရင်ဒီဗီဒီယိုကိုဖွင့်လိုက်ပါမယ်နော်โอเคကြည့်ရအောင်ဘယ်လိုမျိုးပုံစံနဲ့ဖြစ်သွားလဲဆိုတာဒီမှာလုံးဝကြည့်နိုင်ပါတယ်တို့ပုံကလုံးဝကိုကြည့်ရတာလည်းအဆင်ပြေနေတယ်ပေါ့နော်သူကပုံကိုတို့ကဗီဒီယိုလုပ်လိုက်တာဖြစ်ပါတယ်โอเคဒါကိုတို့ download လုပ်ချင်တယ်ဆိုရင်ဘယ်လိုမျိုးလုပ်ရမှာလဲဆိုရင်ဒီအောက်ပေါ်မှာပေါ့နော် download ဆိုတာလေးမြင်ရမှာဖြစ်ပါတယ်အဲ့ဒီနေရာတို့တစ်ချက်နှိပ်လိုက်အောင်ပါပဲသူက download ဖြစ်ရင်4စက္ကန့်စာပဲဖြစ်ပါတယ်เนาะသူကဗီဒီယိုကလုံးဝ4စက္ကန့်ပဲဟုတ်တယ်အဲ့ဒီအတွက်တို့က4စက္ကန့်စာပဲဗီဒီယိုရမှာဖြစ်ပါတယ်အဲ့လိုဆိုရင်ဒီဗီဒီယိုကိုအပြင်မှာဖွင့်ပြပါမယ်ဒီမှာပါလုံးဝဒီလိုမျိုးပုံစံနဲ့ပေါ့နော်တို့ဗီဒီယို edit လုပ်တဲ့အချိန်တစ်ခါတလင်3ချိန်တုံးလို့ရပါတယ်ဒီလိုမျိုးဗီဒီယို edit လုပ်ပြီးကြတော့ပေါ့နော်အဲ့ဒါကြောင့်မလို့ဒီဗီဒီယိုကိုတင်ပေးရတာဖြစ်ပါတယ်မိုင်းနာရှင်းလဲခွင့်လုပ်ပေးပါနားမလည်တဲ့နေရာရှင်းလဲ comment box မဟုတ်ရင် Telegram group မှာလာရောက်မေးမြန်းနိုင်ပါတယ်ပြီးဆုံးကြည့်ပေးတဲ့လူချင်းမများအားလုံးကိုအထူးပင်ကျေးဇူးတင်ပါတယ်net တဲ့ဆိုရင်ဒီဗီဒီယိုကို like share comment လုပ်ပေးကြပါဒီ channel မှာအသစ်ဆိုရင်လည်းတို့ရဲ့ channel ကို subscribe လုပ်ပေးကြပါ